Namo Tassa Bhagavato Arahato Sammasambuddhassa. ၄၅ချိန်မြောက်သစ္စာပါရမီဝိပဿနာမဟုတ်ဝိပဿနာတရားဆင်းတဲ့လုပ်ငန်းစဉ်တန်ပွားရေးပြီးပါဘုရားတိသစ္စာပါရမီအပွဲကကျင်းပါတဲ့တနေ့တန်တရားစခန်း၌၅နာရီညနေပိုင်းတရား ခေါ်တဲ့ချင်းပေါ့တရားတော်ကိုမဝကြခင်မနာကြခင်တရားရဲ့မူလပိုင်းရှင်ဖြစ်တော်မူသောသစ္စာဘုရားနဲ့ကျေးဇူးတော်ရှင်ဘုရားဆရာပြားကြီးတို့အားပူဇော်တော်အားဖြင့်အဝိဇ္ဇာယတွေဝါဆိုတဲ့ပါဠိတော်ကိုတစ်ခေါက်ရွတ်ဆိုပြီးတော့တရားဝေစတင်ဖွင့်လေကြအောင်အဝိဇ္ဇာယတွေဝါ ဆက်စားပြီးတော့အနေချင်းဆက်လက်ရှင်းပြပြီးတော့အချိန်ရရင်အာတိဝိတောပမာတုတ်တန်ကနေပြီးတော့တရားရှုဝင်ရှုွက်လေးတွေကိုကျေးဇူးပြုပေးပါမယ်။ဘုရားရှင်ကိုရောမြတ်ကြည့်ရဲ့၄၀နဲ့၅ဝါတက်တန်းတစ်လျှောက်မှာအမတန်ကြည့်ကြတဲ့တရားဝဲကြီးပေါ့သုံးမျိုးရှိတယ်တဲ့။ ဓမ္မပိသမယပေါ့တရားမိုးနဲ့ယွာသွန်းခဲ့တာအဲမတန်အကျိုးကျေးဇူးများခဲ့တယ်ပေါ့ဒီကနေ့ကျေးလဲအကျိုးကျေးဇူးများနေတုံးပဲအဲ့ဒီတရားတွေကပါတယ်ဆိုရင်ဓမ္မစကြာဓမ္မစကြာပြီးရင်ပါလဲအနတ္တလက္ခဏာတုတ်ဓမ္မစကြာပေါ့ဓမ္မစကြာကိုဓမ္မစကြာစကားကိုပြောလိုက်တာနဲ့တပြိုင်တည်းလဲအနတ္တလက္ခဏာတုတ်လဲပါသွားတယ်ပေါ့နော် ပြီးတော့ဒုတိယတဲ့မာလဲဆိုတော့မင်္ဂလာတုတ်တံပေါ့နော်မင်္ဂလာတုတ်တံလည်းအမတန်မှကြည်ကြတဲ့တုတ်ဆယ်နှစ်တိုင်အောင်နတ်တေဟာအကျဉ်းချင်းဖန်ပါနတ်တေပြမတေရှင်းစားခဲ့ပေမဲ့လို့မတိခဲ့ပါဘူးတဲ့အဲ့ဒီတုတ်တံလည်းဒီကနေ့ဒီလောကမှာ အမှန်တန်ကျေးဇူးများပါတယ်တတ္တိယကစူလရာဟုလောဘတာတုတ်တံဆိုတာဘုရားရှင်ကိုရောမြတ်ကြီးရဲ့ဘုရားလောင်းဘဝတော့ကသားတော်အရင်ဖြစ်တဲ့ရာဟုလာကလေးဘယ်အချိန်ယဟန္တာဖြစ်မလဲရှင်ရာဟုလာကိုယဟန္တာဖြစ်အောင်မြတ်စွာဘုရားဘာတရားကိုများ ရှိမြင့်မလဲလို့အလုံးအမတန်များပြားလာစွာသောနတ်တေပြမတရားစိတ်ဝင်စားကြတယ်။
ဒါကြောင့်မလို့ရှင်ရဟုလာယန္တာဖြစ်အောင်ဟောမေတရားကိုစောင့်စားပြီးတော့ကြည့်ရှုနေကြတယ်ပေါ့နော်စောင့်စားနေကြတယ်အဲဒီတော့ရှင်ရဟုလာမထေရဟုလာကလေးယဟန်ဖြစ်ပြီးစဘုရားကိုယ်တော်မြတ်ကြီးအန္တဝံတောအုပ်ထဲမှာပဲတရားနာပရိသတ်ကအများကြီးမဟုတ်ဘူးရဟုလာတပါးထဲလူသားတွေကဆိုရင်ရဟုလာတပါးထဲအန္တဝံတော်မှာဟောကြားတော်မူလိုက်တဲ့ဥစ္စာသူတော်ကောင်းတို့နတ်တကနတ်တဲ့တော်အများကြီးပေါ့သူတို့ကစောင့်နေကြတာကိုအဲ့ဒီတရားလဲဟောပြီးရောရှင်ရဟုလာလဲအာတောပုံခံပြီးတော့ယဟန္တာဖြစ်တော်မူခဲ့တယ်တဲ့ဒါကြောင့်ဘုရားကရောမြတ်ကြီးရဲ့တတန်းတစ်ချောင်းမှာအင်မတန်ကြီးကျယ်တဲ့တရား၃ပုဒ်ပေါ်ပါတယ်လေမင်္ဂလာသုတ်တံပျောက်နေပြန်ဟုတ်လားအလဲမှာပါလေမင်္ဂလာသုတ်တံတဲ့အင်မတန်ကြည်ကျယ်တဲ့သုတ်တယ်နော်အဲဒီတော့သူတော်ကောင်းတို့ဓမ္မစကြာနဲ့အနတ္တလက္ခဏာသုတ်ကိုအနှိမ့်ချုပ်လေ့လာသဘောပေါက်နားလည်ထားပြီဆိုရင်တရားကျင့်ဖို့တော်တော်လုံလောက်တယ်နောက်ဘန်တရားကိုပဲနာအဲ့ဒီထည့်သွင်းလိုက်အကုန်ဝင်တာပဲဒါကြောင့်မလို့သူတော်ကောင်းတို့ရနိုင်အောင်မိမိတို့ကြက်မှတ်ထားမယ်ဆိုရင်ပုံကောင်းဘူးလားကောင်းပါဗျာဓမ္မစัจจာကိုလည်းအလွတ်ရအောင်ကြက်ထားအနတ္တလည်းခဏလုံးလည်းအလွတ်ရအောင်ကြက်ထားတိတ်ကောင်းတာပဲတရားထဲနဲ့မရရင်နှစ်ရက်ပေါ့နှစ်ရက်နဲ့မရရင်တစ်လပေါ့ဟုတ်လားတစ်လနဲ့မရရင်တစ်နှစ်ပေါ့ဟုတ်လားမခက်ပါဘူးဟုတ်လားဒုက္ခတစ္ဆာကိုတရက်ကျက်မှာပေါ့။ဟုတ်လား။ဒုက္ခတစ္ဆာကိုတစ်ပတ်ကျက်မယ်။သမုဒယတစ္ဆာကိုတစ်ပတ်ကျက်မယ်။နိရောဓတစ္ဆာတစ်ပတ်ကျက်မယ်။မဂ္ဂတစ္ဆာတစ်ပတ်ကျက်မယ်ဆိုရင်ပြီးရောဟုတ်လား။ဓမ္မစကြာထဲမှာဒုက္ခတယုတ်သမုဒယတယုတ်နိရောဓတယုတ်မဂ္ဂတယုတ်လို့တစ္ဆာ၄ပါးတယုတ်ကိုပထမထုတ်ပြထားတယ်။မထုတ်ဘူးလားထုတ်ပြလား။ဣဒံခောပါဏဘိက္ခဝေဒုက္ခအရိယတစ္ဆံဇာတိဝိဒုက္ခဇရာဝိဇာတိဝိဒုက္ခဇာတိဝိဒုက္ခဇရာပိဒုက္ခပြာတိဝိဒုက္ခဇရာပိဇာတိဝိဒုက္ခဇရာပိဒုက္ခပြာတိဝိဒုက္ခမရဏံပိဒုက္ခအဘိယဟိတံပယောကောဒုက္ခပိယဟိဝိပယောကောဒုက္ခယံပိဿာနလပတိတံပိဒုက္ခံတံခိတ်တေနပိစုပါဒနခန္ဓာဒုက္ခဒုက္ခတယုတ်တိအဲ့ဒါတရားကျက်ပေါ့ဟုတ်လားတရားကျက်မရဘူးလားအဲ့ဒါဒုက္ခတရုပ်ကိုမြတ်စွာဘုရားပထမဆုံးထုတ်ပြလိုက်တယ်နော်ပရိသေရေရတာဆင်းရဲတယ်အိုရတာဆင်းရဲပါဘူးအနာရတာဆင်းရဲပါဘူးဟောပရိသတ်တော်ကဘယ်အကွက်ထဲပြထားဟမ်နံပါတ်၄အကွက်မှာဟုတ်လားယောဂီတော့ဘာလဲဇာတိပိဒုက္ခစရာပိဒုက္ခဒီကြားထဲမှာပေါ့ဗျာတိပိဒုက္ခဒါလူသားတွေဟောတာကိုဟုတ်လားနတ်တွေမှာတော့အဲ့ဒီဗျာတိခေါင်းကြိုက်တယ်ရင်နာတယ်ဘိုက်အောင်တယ်ဆိုတော့နတ်တွေမှာမရှိဘူးဟုတ်လားလူတွေမှာတော့ခေါင်းကြိုက်တယ်ဆိုတာလည်းရှိတယ်နော်ဟုတ်လားနာအဲ့ဒါကြောင့်လူသားတွေဟောတယ်အဲ့အတွက်ကြောင့်ဒါကတော့ဘုံဆိုင်ဟောတဲ့ခါကျတော့ဒီဟာမှာဖြုတ်ထားတာပေါ့နော်နတ်တွေမှာအဲ့ဒါခေါင်းကြိုက်တယ်ဆိုတာမရှိဘူးဟုတ်လားဆိုကြည့်အောင်ဇာတိပိဒုက္ခစရာပိဒုက္ခဗျာတိပိဒုက္ခမရဏံပိဒုက္ခသူကမရဏံဆိုတော့ဒုက္ခဟောဗျာတိဆိုတော့ဒုက္ခသူကဟုတ်လားပုံငိမ့်နဲ့လိန်စကားပြောတာပေါ့နော်လိန်နဲ့ပတ်သက်ပြီးတော့သူကစရာပိဒုက္ခဗျာတိပိဒုက္ခမရဏံပိမရဏံကိုမရဏံပိဒုက္ခဟောလားအဘိဟိတံပယောကောဒုက္ခဟုတ်လားမချစ်တဲ့ပုဂ္ဂိုလ်တွေနဲ့ဟုတ်လားမချစ်တဲ့ပုဂ္ဂိုလ်တွေနဲ့ပါလေတွဲနေရတာဆင်းရဲတယ်ပြီးရဟိဝိပယောကောဒုက္ခချစ်တဲ့သူတွေနဲ့အေးရတယ်နော်ယံပိဿာနလပတိတံပိဒုက္ခဟုတ်လားလူကျင်တာကိုကြိုးစားလို့မရနိုင်တာဟာပါလေစင်တယ်ဒုက္ခဟုတ်လားယံပိဿာနလပတိတံပိဒုက္ခ
tan khai de na ben sok ba ra ne khanda pi dukkha a chin yok ka lo ba le so yin di khanda 5 ba ya lo sin ye de de chong lai lo ba ya lo sin ye kaung kaung pyo lai me so yin khanda 5 ba ya lo sin ye de di khanda 5 ba ya lo tu lo kaung lo zati so de bawa phi phi la ya de dukkha ko yin san ya de dukkha de sa no o ya de dukkha ko le yin san ya byan de na ya de dukkha ko le ba le yin san ya byan de ti song ya chin pyesi ya chin dukkha ko le yin san ya byan de hola ma chit de tu de myin ya da le yin san ya de chit de tu de ne kwe kwa ya da le yin san ya de hola lu chin na de ma pi song chin so de ousa le yin san ya de a long dha di di dukkha de phi la ya da di dukkha de ne chung ya da ba phi lo de khanda ya lo ba ya lo a ra ban ta yauk pya lai dukkha ta yauk ho la tamudiya ta yauk ho la da ma se ya lo na ya ya dana bo no bhikkha nan diraga ta gata tatara tatara pina de ni tiya thita kama dana bhava dana vibhava dana dana ta yauk no ba le pyo chi ya kama dana bhava dana vibhava dana aei dana ta yauk dana so da parisa thong ba be kwe yit tha number 3 kwe ma ho la ya ya dana bono bhoika ya ya dana di dana di de bono bhoika bhava ti ko phit sit tat ba de ho zati so da bhava ti ko phit sit tat nan di raga ta gata ဟုတ်လားနန္ဒီရာဂသက္ကတာအဲ့ဒီဘုရားတွေဆွဲတယ်တဲ့နန္ဒီဟုတ်လားနန္ဒီဆိုဆွဲတယ်ပေါ့နန္ဒီရာဂသက္ကတာနန္ဒီနှစ်သက်တယ်ရာဂဆွဲတယ်နှစ်သက်မှုတွေနဲ့ဆွဲတယ်ဘလောက်တောင်ဆွဲရလဲဆိုအဝတ်မှာဒီမှာစိုးစေးတယ်တကယ်ကိုကောင်းတဲ့စိုးစေးနဲ့ဆိုးထားတဲ့အဝတ်တောင်တောင်စိတ်ကြော့လားကြော့ပါဘူးဟုတ်မလေးဟုတ်လားတော်တော်ခိုင်တယ်အဲ့လိုပဲဟာຍາກဟောလားနှစ်သက်ချင်းဆိုတဲ့ဒီတဏ္ဍာနဲ့ဟောလားနန္ဒီလို့ခေါ်တဲ့ဒီတဏ္ဍာပါပဲသူကလည်းတဏ္ဍာမျိုးဆိုတဲ့ဆွဲပြီးတော့ဘဝကိုနှစ်သက်နေကြတယ်ဟောလားဘဝကိုနှစ်သက်နေကြတယ်ဟောလားဝေဒနာကိုလည်းပါတယ်လေငါတို့ထင်တယ်ဝေဒနာလည်းပါတယ်လေနည်းနည်းဆင်းရဲတာနဲ့ပါလေငါဆင်းရဲလိုက်တာဘုဖက်ပြောင်းမှဟောလားဒီဖက်ဘုဖက်ပြောင်းလို့ဘုကဆင်းရဲပြန်လို့လေအဲငါဆင်းရဲလိုက်တာဒီဖက်ပြောင်းမှဟုတ်လားဒီခန္ဓာကိုပါလေငါထင်ပြီးတော့မချစ်ဘူးလားချစ်ရလားနန္ဒီရာဂနန္ဒီရာဂသကတာဟောနန္ဒီရာဂဟုတ်လားဒီနှစ်သက်မှုတဏှာတွေနဲ့အစွန်းပြီးတော့တကအဝတ်မှာဆိုးစေဆိုးထားလို့ရှိရင်စွန်းနေသလိုကိုယ့်ရဲ့တဏှာမှာတဏှာတွေတခါတည်းစွဲပြီးတော့နေတာဟုတ်လားတတရတတရပိဏ္ဏတိနိဟောတတရတတရပိဏ္ဏတိနိဖြစ်ရဖြစ်ရဘဝကိုလည်းမဖြစ်လေဟမ်နှစ်သက်နေတယ်ခွေးဖြစ်ရင်ခွေးဘဝကိုကျက်ဖြစ်ရင်ကျက်ဘဝကိုကြောင်ဖြစ်ရင်ကြောင်ဘဝကိုဟုတ်လားခွေးဖြစ်တော့ခွေးဝဲစားလို့တခါသေကားနေပြီအဲ့ဒီခွေးကိုလည်းသေခြင်းလားမကြည့်မသေးရှုံမသေးရှုံဝဲစားလို့တခါပိန်လိမ့်ပြီးတော့ဒေဂာနိဖြစ်နေကွအဲ့ဒါလည်းသူကနည်းနည်းချင်းချောက်ကြည့်ထွက်ပြေးတာပဲတာဖို့လိုက်ထွက်ပြေးတာပဲသူစွမ်းနိုင်တော့တော့ပြေးတာပဲဟုတ်လားအဲ့ဒါအမှန်ကဆိုသေဖို့ကောင်းနေပြီလို့ပြောမယ်ဆိုလို့ရှိရင်တာမန်ဟုတ်လားတာမန်လူတွေကပြောမယ်ဆိုရင်သူကတော့လက်ခံမှာမဟုတ်ဘူးဟုတ်လားသူ့ဘဝလေးကိုအဲ့လောက်သားရတယ်ဟုတ်လားနန္ဒီရကသာကတာတတရာတတရာဘိနန္ဒီနိတရားထီတံအဲ့ဒီတဏ္ဏကဘာလဲလဲတယုတ်တွေပြောကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏဟောအဲ့ဒါတွေဘာပြောတာလဲတယုတ်ပြောတာနော်ဟုတ်လားဘာတယုတ်လဲဆိုရင်သမုဒယသစ္စာရဲ့တယုတ်ဘာသစ္စာတယုတ်သမုဒယသစ္စာရဲ့တယုတ်အဲ့ဒီသမုဒယသစ္စာကဘာသစ္စာဖြစ်အောင်ကျေစုပြုအဲ့ဆိုဒုက္ခသစ္စာဖြစ်ရင်ချမ်းသာလားဆင်းရဲလားဆင်းရဲပါဘူးခင်ဗျာဒီတော့အဲ့ဒီဆင်းရဲတဲ့ငြိမ့်ချင်ရင်ဒီဒုက္ခကိုအကျိုးကိုငြိမ့်လို့ရမလားမရပါဘူးခင်ဗျာဘာကိုငြိမ့်ရမလဲမရပါဘူးခင်ဗျာဘာသစ္စာကိုသမုဒိယသစ္စာ
ညင်ရမယ်ဟုတ်လားဘာသစ္စာနဲ့ညင်ရမယ်မေဃသစ္စာနဲ့ညင်ရမယ်ဟုတ်လားမေဃသစ္စာညင်သွားတာကနိရောဓသစ္စာညင်အောင်ကြိုးစားတာကမေဃသစ္စာဟုတ်လားမြတ်စွာဘုရားသာသနာအင်မတန်ကောင်းနေပြကောင်းနေတာဟုတ်လားသောတာပန်ဖြစ်ကိလေသာဘလောက်ကုန်သွားပြီဟုတ်လားဘလောက်ကြံသေးတယ်ဒုက္ခတွေဘလောက်ကုန်သွားပြီဘလောက်ကြံသေးတယ်ဘယ်နှဘဝပဲလဲရတော့မယ်တိဘယ်နေဘလောက်နေရာကြတယ်ရှင်းစမ်းဟုတ်လားဘုရားသာသနာနဲ့မတွေ့ဘူးဆိုလို့ရှိရင်သူတော်ကောင်းလို့ဟိုးသေရင်ဟိုမှဘာသာရေးနဲ့တရားနဲ့ပြည်မှာခံစားရမယ်ဒါလောက်ပဲသိမယ်နော်ကိုယ်ကိုယ်တွင်မှာကိလေသာဘလောက်ကုန်သွားတယ်ဘလောက်ကြံသေးတယ်ကုန်သေးတယ်ကိုယောဂီတို့လည်းဘလောက်ကြံသေးဆိုတာမသိဘူးလားမသိဘူးလားယောဂီတို့ဘာပြုံးလဲသိတာဘောဟုတ်လားအသိဘူးလားကိုကိုဟမ်ဘလောက်ကြံသေးတယ်ဆိုတော့သိလေညစီနဲ့ကြည့်ရင်လည်းကိလေသာဘလောက်ကုန်သွားပြီလဲနားနဲ့နားထောင်ရင်လည်းကိလေသာဘလောက်ကုန်သွားပြီလဲနှာခေါင်းနဲ့နားရှုရင်လည်းကိလေသာဘလောက်ကုန်သွားပြီလဲကိုကိုပြန်စစ်ရင်သိပါသူများစစ်ဖို့မလိုဘူးကိုကကိုပြန်စစ်ရင်သိပါသိတယ်သိတယ်ဟုတ်လားသောတာပန်နဲ့ကလည်းဘလောက်ကိလေသာကြံသေးတယ်ဟုတ်လားဘလောက်တော့ငါတတ်ပြီမသိဘူးလားသိလားသိပါပါတက္ကရာကလည်းမသိဘူးလားသိလားအနာကံဆိုဘယ်နှဘဝကြံဟင်တဘဝပဲကြံတော့တယ်မဟုတ်လားဒုတိယဘဝဆိုလို့ချင်းဟောလားဗြဟ္မပြေသွားပြီးတော့အဲ့ဒီဗြဟ္မပြေကယဟန္တာဖြစ်ပြီးတော့ယဟန္တာဗြဟ္မကြီးဖြစ်ပြီးတော့နိဗ္ဗာန်စံမယ်တဲ့ဟောလားဗြဟ္မပြေကဘုရားအလောင်းတော်ကလည်းဘလောက်တောင်မြတ်လဲဆိုတော့ဘုရားအလောင်းတော်မွေးဘဝတဲ့ကဟိုးဗြဟ္မပြေကယဟန္တာဗြဟ္မကြီးတွေကလာပြီးတော့ပူဇော်ရတာနော်ဘုရားလောင်းတော်ကလည်းအင်မတန်ကြည်ကျယ်တယ်။ယဟန္တာဗြဟ္မာကြီးတွေကလာစိတ်ပြီးတော့လူပြည်မှာပူဇော်ရတာ။ဒီတော့အနာဂတ်တီးပြီဆိုရင်ဟောလားဘယ်တုန်းကမှပုထုဇဉ်နဲ့မဖြစ်ဘူးတဲ့။ဟောလားသုတ်တဝါသဗြဟ္မဘုံဆိုတာအဲ့ဒီဗြဟ္မဘုံမှာဘာဖြစ်တော့မယ်နော်။ဟောလားသူတော်ကောင်းတော့လူဘုံကိုဘယ်တော့မှပြန်မလာတော့ဘူး။ပြန်လာကျင်တဲ့စိတ်လည်းမရှိတော့ဘူး။ပုထုဇဉ်ကိုဗြဟ္မဘုံကသုတ်တဝါသဗြဟ္မဘုံကဘာလဲ။လက်မခံဘူး။လက်ခံလားလက်မခံလားမှန်ပါပါနိဗ္ဗာန်ကလည်းလက်မခံဘူးပုထုဇဉ်လည်းမြင့်မြတ်လို့လားဟမ်မြင့်မြတ်လို့ထင်တယ်နော်ကဲဒီတော့သူတော်ကောင်းတို့ခုနကဓမ္မစကြာကိုအဲ့ဒါလို့သူတော်ကောင်းတို့ကလေ့လာထားမယ်ဆိုရင်အင်မတန်ကြည်ကျယ်တဲ့တရားမဟုတ်လို့နောက်တရားနောက်တရားတွေကိုဘာတရားပဲဖြစ်ဖြစ်သူတော်ကောင်းတို့အင်မတန်မှဒီကြီးတရားကိုလေ့လာလို့လည်းကောင်းတယ်နောက်တကဒီဓမ္မစကြာတရားတွေအကုန်ဝင်တာပဲတော်ပါလေနိရောဓသစ္စာတယုတ်ဟုတ်လားယောတ္တယေဝတနာယအာတိတဝိရာကနိရောဓောစာကောပတိနိဒ္ဓကောမုတ်တိအနာလယောအဲ့ဒါအဲ့လိုပြောနော်ယောတ္တယေဝတနာယအာတိတဝိရာကနိရောဓောဟုတ်လားတနာတွေအကုန်သိမ့်ကျုံပြီးတော့ဘာလုပ်လဲငြိမ့်သွားတာတတ်ပြက်တာနော်ယောတ္တယေဝတနာယအာတိတဝိရာကနိရောဓောစာကောဟုတ်လားတဏှာတွေအားလုံးစွန့်လိုက်ပြီဟုတ်လားပဋိနေသကောလုံးဝတွေ့တာရဲ့မရှိဘူးအညစ်အတွေ့မရှိလုံးဝစွန့်လိုက်ပြီနောက်တစ်ပံပြန်ပြီးဆုတ်ကန်ဖို့ဆိုတာမရှိတော့ဘူးနိဗ္ဗာန်ရသွားတဲ့ပုဂ္ဂိုလ်ဟာအဲ့ဒီရသွားတဲ့နိဗ္ဗာန်နဲ့ပတ်သက်လို့ဟုတ်လားဒီရသောပယ်သွားပြီးတဲ့ကိလေသာပယ်သွားပြီးတဲ့ကိလေသာတစ်ပံပြန်ပြီးတော့ဆုတ်ကန်ခြင်းပြန်ကတ်ခြင်းဆိုတာသူ့မှာမရှိတော့ဘူးစာကောပဋိနေသကောမုတ်တိအနာလယောဟုတ်လားဟုတ်ဒီအနာလေးပဲယဟန္တာပြည့်စွာရဲ့သူ့မှာလက်ဆုံးလက်ခံပြုထားတဲ့သူလိုချင်စရာဆိုလို့ဘာမှဘာလဲဘာမှမရှိတော့ဘူးအဲ့ဒါဘာရဲ့ဂုံတ္တိနိရောဓသစ္စာရဲ့ဂုံတ္တိနိဗ္ဗာန်ရဲ့ဂုံတ္တိနိဗ္ဗာန်သိခြင်းအဲ့ဒီဓမ္မစကြာတယ်ဖတ်လိုက်ပေါ့နိဗ္ဗာန်ဆိုတာဘာလဲယောတတယေဝဘာလဲဟမ်အတေတဆိုဟုတ်လားယောဂီတို့ပြပြဆောင်ဆိုယောတတယေဝတဏှာယအတေတဝိရာဂនិရောဓောစာကောပတိနိဒ္ဓကောမௌတိအနာလယောဘလောက်ကောင်းလိုက်တဲ့စကားနိဗ္ဗာန်နဲ့ပတ်သက်လို့အဲ့ဒါကြည့်လိုက်ဟုတ်လားစာကောပတိနိဒ္ဓကောမௌတိအနာလယောပြောကြည့်အောင်အဲ့ဒါဘာရဲ့ဂုံတ္တိနိရောဓသစ္စာနိဗ္ဗာန်ရဲ့ဂုံတ္တိစာကော
ပြီးလေသားတွေလုံးဝစွန်လိုက်ပြီစာကားစွန်စွန်လိုက်ပြီပရိနိဒတ်ကိုဆိုတာလုံးဝညီးကပ်တွယ်တာမှမရှိလုံးဝပါဖြင့်စွန်စွန်လိုက်ပြီတဖန်ပြန်တွယ်တာเสียရလုံးဝမရှိတော့ဘူးမုတ်တိအနာလျောအနာလျောလုံးဝညီးကပ်ခြင်းမရှိနဲ့မုတ်တိတဏှာတရားတွေကိုဥပါဒံတရားတွေကိုတဏှာနဲ့ဆုပ်ကိုင်ခြင်းဥပါဒံတရားနဲ့ဆုပ်ကိုင်ခြင်းလုံးဝတစ်ခုမှမရှိတော့ဘူးအရင်တော့ကဥပဇင်းကြီးတပါးဘုရားလက်ထက်တုန်းကရှိတယ်ပေါ့အဲ့ဒါဥပဇင်းကြီးကဘုန်းကြီးဝတ်သွားတော့ဟုတ်လားတက္ကမကြီးကခလေးတွေပြပြီလာပေါ်တော့ပါသွားမှရတယ်အရင်တော့ကဟုတ်လားသူတကယ်တရားယဟန္တာလည်းဖြစ်ရောဟုတ်လားယဟန္တာလည်းဖြစ်ရောတရားလည်းကျင့်ပြီးရောဒကမကြီးကခလေးတွေပြပြီးတော့ဟုတ်လားခလေးတွေရိုက်ပြီးတော့ဗာနှဲ့ပြီးတော့တခါတည်းတွေ့ဖို့လူမရှိမွေးမလို့ဖြစ်ဆိုတာဆင်ပြင်းပြီးတော့လာပြီးတော့ခေါ်တဲ့ဥစ္စာရှင်းမှာဘာလို့ပြဟုတ်လားခလေးနဲ့ပတ်သက်တော့ဘလို့ပဲသူကပြောပြသူကငြိမ်းပြီးတော့ထိုင်နေမျက်တော်ချပြီးတော့ဟုတ်လားဘာမှတုံးလည်းမတုံးပြဘူးဟင်ဒီဘုန်းကြီးအရင်နဲ့မတူတော့ဘူးဖုံးလားဘာမှလည်းတုံ့ပြန်မှုမရှိတော့ဘူးဆိုတော့နောက်လာလည်းမလာတော့ဘူးဟုတ်လားဆိုလိုတာကဘာလဲစာကောပฏิနေတဲ့ကောမုတ်တိအနာလယောဟုတ်လားပြီးတော့မေဃသစ္စာကဟမ်မေဃသစ္စာကတော့သိပြီသားနော်မေဃသစ္စာတယောက်ကဟုတ်လားဘာလဲမေဃင်ရှင်းပါဘောမေဃင်ရှင်းပါရတယ်ဟုတ်လားဟမ်ဘာလဲသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာဒိဋ္ဌိသမ္မာသမာဓိအေးယောဂီတို့ပြန်နှွေးတယ်ပေါ့ဟုတ်လားယောဂီတို့ရပြီသားတယ်ပြန်ပြီးနှွေးတယ်ဟုတ်လားအဲ့ဒီတရားတွေကပိုးပြီးတော့ဟိုမှာလက်ကင်ထားရမယ်တရားတွေတရားချင်းတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တန်တရားဖြစ်တာနဲ့စိတ်ထဲမှာမရှင်းတာနဲ့အဲ့ဒါတွေနဲ့စစ်ရမှာဟုတ်လားအဲ့ဒါတွေရုတ်ရမယ်အဲ့ဒါတွေနဲ့ဟုတ်လားချိန်ထိုးကြည့်ရမယ်နော်ယောဂီတို့မဂ္ဂင်၈ပါးပြီးတော့ဒုက္ခတစ္ဆာကိုမလုပ်အောင်လဲဟမ်ဒုက္ခတစ္ဆာမှာမြတ်စွာဘုရားဘယ်နှချက်ဟော၃ချက်တစ္ဆာညာကိစ္စညာကတ္တညာဘယ်နှချက်ဟောဣဒံဒုက္ခရိယတိသံတိမေဘိခဝေပௌဝေအနနုတုတေတုတံမေတုသက္ခုံဥဒ္ဓဘာတိညာနာဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိဟောဒုက္ခတစ္ဆာဒါဒုက္ခတစ္ဆာလို့ပထမဆုံးသိရမှာပေါ့နော်ဘုရားကဘုရားရှင်ကိုရောမြတ်ကြီးကမိန့်တယ်ရှင်းတုံးကတော့ဝါတဲ့ဒီဒုက္ခတစ္ဆာဒုက္ခတစ္ဆာလို့ကိုမသိခဲ့ဘူးနော်အဲ့ဒီဥစ္စာကိုသိပြီဟုတ်လားအဲ့လိုပြောတယ်မဟုတ်လားအဓိကကတော့အဲ့လိုသိပြီဒုက္ခအရိယတစ္ဆန္တိမေဘိကဝေပုဗ္ဗေနတုတုတေတုဓမ္မေတုရှင်းတော့မသိခဲ့ဘူးစက်ခုံဓမ္မာတိကုမျက်စိပွင့်ပြီးမျက်စိမြင်သွားပြီးဒုက္ခတစ္ဆာတော့မြင်သွားပြီဟုတ်လားညာဏဥဒ္ဓဘာတိညာနဲ့ကိုသိသွားပြီဟုတ်လားစက်ခုံဥဒ္ဓဘာတိညာနဲ့ဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိဟုတ်လားအဲ့ဒီအပေါ်မှာဖုံးထားတဲ့အဝိဇ္ဇာကိုလည်းဖယ်ပြီးတော့သိသွားပြီဟုတ်လားဝိဇ္ဇာဥဒ္ဓဘာတိပြီးရင်ပါလေအာလောကောဥဒ္ဓဘာတိလုံးဝလင်းပြီးတော့သိသွားပြီဟုတ်လားလုံးဝအမှောင်မရှိတော့ဘဲအနန္တပါဒအာလင်းပြီးတော့ရှင်းရှင်းလင်းလင်းကိုသိသွားပြရတာဟုတ်လားသူပြောလူပြောနေသိတာမဟုတ်ဘူးဟုတ်လားဝိတုဝါဒသိတာမဟုတ်ဘူးလုံးဝကိုရှင်းရှင်းလင်းလင်းပြပြသသသိသွားပြီနေရာကြနော်ဒုက္ခတစ္ဆာနဲ့ပတ်သက်လို့အဲ့လိုပြောမလားအဲ့ဒီဒုက္ခတစ္ဆာရဲ့ကိစ္စကိုလည်းသိတယ်တဲ့ကိစ္စပါလေဒုက္ခတစ္ဆာကိစ္စဖြစ်ဒုက္ခပြဒုက္ခအဲ့ကိစ္စသိပြီအဲ့ကိစ္စညာတယ်မကသိဘူးအဲ့ဒါကိုလုံးဝပါလေဒီဒုက္ခတစ္ဆာနဲ့ပတ်သက်လုံးဝကိုပိုင်းခြားပြီးတော့ပါလေဒီလိုနဲ့သိသွားပြီတဲ့ဟုတ်လားလုံးဝသိသွားပြီအပီးသိသွားပြီဟုတ်လားအဲ့သမုဒိယတစ္ဆာမှာလည်းပဲနှစ်ချက်တစ္ဆာညာကိစ္စညာကတ္တညာသုံးချက်နော်သမုဒိယတစ္ဆာမှာဒါသမုဒိယတစ္ဆာလို့ငါကမသိဘူးဒီတဏှာကိုဟုတ်လားဒေတနာကတော့သမုဒိယသစ္စာလို့မသိဘူးအခုတော့ဒီတနာဟာသစ္စာဖွက်လိုက်တော့ဘာသစ္စာသမုဒိယသစ္စာတနာကိုတရားသားကောက်လိုက်တော့လောဘရတယ်လိုခြင်းမဲ့မဟုတ်ဘူးလောဘအဲ့ဒီလောဘသစ္စာဖွက်လိုက်ဘာသစ္စာသမုဒိယသစ္စာအဲ့ဒီလောဘကိုသမုဒိယသစ္စာလို့တော့မသိခဲ့ဘူးတဲ့ဘုရားဟောလို့သာသိရတာသူများဘာသာတွေကသိဖို့ဆိုတော့ဝေးသေးတယ်ဟုတ်လားတာမန်ဘာသာတွေသိဖို့ဆိုဝေးသေးတယ်နော်
ဗုဒ္ဓဘာသာကြီးဗုဒ္ဓဖះရဲ့ဟုတ်လားစကားတွေကိုကြားနေရလို့သိနေတာဒီတော့မိမိတို့ဗုဒ္ဓစကားကိုကြားနေရလို့သိနေတာအမှန်ကတော့ဗုဒ္ဓကဒီဒီမြန်မာအတွက်ပွင့်လာတာလေဒီလိုမဟုတ်တကမ္ဘာလုံးတလောကလုံးအလုံး32ဘုံအလုံးသူတဲ့အတွက်ဗုဒ္ဓကပွင့်လာတာနော်ဗုဒ္ဓကဒီဘုန်းကြီးတို့သူတော်ကောင်းတို့အတွက်ကွက်ပြီးတော့ပွင့်လာတာမဟုတ်ဘူးနော်အလုံးအတွက်ပွင့်လာတာသူတို့မလေးလာလို့ပါနော်သူတို့မလိုက်စားရလို့ပါနားလေအောင်သူတို့မလေးလာရလို့လားဟုတ်လားလေးလာလို့ရှိရင်အလုံးအတွက်ပဲဗုဒ္ဓကအဲ့ဒါကြောင့်ပေါ့ဘုဒ္ဓလောကေသမုပ္ပန္နောဟိတာယသဗ္ဗာနိနာလောကေအာလုံလောကသားတွေအတွက်ဟိတာယအကျိုးစီးပွားဖြစ်ထွန်းဖို့ရန်အကျိုးငါဘုဒ္ဓဘုရားရှင်ကိုရောင်မြတ်ကြီးသည်သမုပ္ပန္နောကောင်းစွာပွင့်ထွန်းပေါ်ဘုဒ္ဓမူလာခဲ့ပါပြီ။တယောက်တည်းအတွက်လူမျိုးတစ်မျိုးတည်းအတွက်ဒီလိုပွင့်လာတာဟုတ်ရဲ့လား။အာလုံလူနတ်မြတ်သတ္တဝါတွေအကျိုးစီးပွားရှိဖို့ဟုတ်လားဟုတ်လားဝင်လာတာဟုတ်လားဒါကြောင့်မလို့ဒါဟာဗုဒ္ဓကအလုံးကိုသိစေခြင်းနဲ့အလုံးသိဖို့ဟောထားခဲ့တဲ့တရားပဲတကယ့်ကိုမှန်ကန်တဲ့ဘယ်သူမှဝေဖန်လဲဝေဖန်နိုင်ခွင့်မရှိတဲ့တရားဒီဓမ္မစကြာကိုဘယ်သူမှမလဲအောင်လုပ်လို့မရဘူးဘယ်လူဘဏ္ဍဘယ်ပြားမှဘယ်သူမှမလဲအောင်လုပ်လို့မရဘူးအမြဲတမ်းဒီတရားဆက်ကတော့လဲနေမှာပဲအခုလည်းဟောလို့လဲနေတယ်မဟုတ်လားနောက်နေရာတွေမှာဘယ်နေရာမှာဟောလို့အများကြီးနေရာတိုင်းမှာလဲလို့ရှိမှာဟုတ်လားဒီတော့ကောင်းတော့ဒါကြောင့်မလို့ကဲလောဘကိုမသစ္စာဖွဲ့ဟေးအဲ့ဒါသုံးရသစ္စာအဲ့ဒါကိုမသိဘူးတဲ့ဒီကောင်ကဗုဒ္ဓအလောင်းတော်ဘဝတော်ကလည်းမသိဘူးတဲ့ဟုတ်လားတပည့်ညူတာရွှေညာနဲ့တကွာဘုရားဖြစ်မှသိတယ်ပောပောဒါနတရားမဟုတ်ဘူးနော်ပြီးတော့ဒီသမုဒိယသစ္စာရဲ့ကိစ္စညာကိစ္စကဘာလဲဟုတ်လားဟုတ်လားသစ္စာညာအိစ္ဆာညာကတ္တညာနော်ဟုတ်လားသုံးလျာသစ္စာသိစ္စာညာဟုတ်လားသစ္စာညာကိစ္စညာကတ္တညာနော်ဟုတ်လားဒါသမှုတရားသစ္စာဟုတ်လားဒါသမှုတရားသစ္စာရဲ့ကိစ္စဆိုတာဘာလဲဩဒီခန္ဓာဒုက္ခတော့သိလို့ရှိရင်ဒီသမှုတရားတော့မပြစ်သွားလဲဟာတတင်းကတော့ငြိမ့်သွားတာပဲဟုတ်လားအတုကိစ္စဟုတ်လားတတင်းကတော့ငြိမ့်သွားတာပဲဟုတ်လားဒုက္ခတစ္ဆာသိလိုက်တာနဲ့သူကလည်းဓလုံးသိလိုက်တာနဲ့အားလုံးသူကဆက်နွယ်တာဘုံနော်ဒုက္ခတစ္ဆာသိသမုဒိယတစ္ဆာပဲနိရောဓတစ္ဆာကိုနိဗ္ဗာန်ကိုဒါရိုက်မရောက်သေးစေကမှခဏတစ်ဖြုတ်တော့ငြိမ်းသွားတယ်မဂ္ဂတစ္ဆာကိုလည်းပါလေပွားပြီးသားဖြစ်သွားတယ်ဟုတ်လားဒုက္ခတစ္ဆာသိသမုဒိယတစ္ဆာပဲနိရောဓတစ္ဆာကိုဆိုင်မဂ္ဂတစ္ဆာကိုပွားဟုတ်လားဒါကြောင့်အတူကောက်ပြောရပါလေတိပေဆိုင်ဘွာအဲဟောလားသူရဲ့ကိစ္စတွေပဲအဲ့ဒါနော်ဒီကဲဒီတော့သူတော်ကောင်းတို့အဲ့လိုပဲသုံးရတစ္ဆာမှာလဲသစ္စာညာကိစ္စညာကတညာနိရောဓတစ္ဆာမှာလဲသစ္စာညာကိစ္စညာကတညာဘက်ကတစ္ဆာမှာလဲသစ္စာညာကိစ္စညာကတညာဟောလားအဲ့ဒါကဲအဲ့ဒါဆိုဓမ္မစက်ကြရပါလေအနေချို့ဟုတ်လားယောဂီတို့သိတယ်မဟုတ်လားသိတော့အကျေရှင်းပြအောင်လို့တော့ဟုတ်လားအကျေဟောပြီးသားတယ်အများကြီးဟုတ်လားဒီတော့ဒီဓမ္မစက်ချရဲ့တရားအကြည့်ရတဲ့တရားအနေချို့တွေပြောတာပါနော်ကဲနောက်တစ်ခါပါလေဓမ္မစက်ချပြီးရင်ပါလေအဲ့ဒါနောက်ပိုင်းကျော့ဓမ္မစက်ချမှာပါလေဟောနတ်တွေကြွေးကြော်တာအစင်းစင်းကြွေးကြော်တာအဲ့ဒါပြောတာနော်နောက်ပိုင်းတော့ဒီတရားဟာသိဖို့အပိုင်းကတော့တတိဆာညာဒိဆာညာတတညာပေါ့နောက်ပြီးတော့ပါလေဒုက္ခတစ္ဆာရဲ့တယုတ်ပြီးတော့သမုဒိယတစ္ဆာရဲ့တယုတ်ညိရောဓတစ္ဆာရဲ့တယုတ်မေဃတစ္ဆာရဲ့တယုတ်ပေါ့နော်အေးအဲ့ဒါဆိုလို့ရှိရင်ဓမ္မစကြာပြီးရင်ပါလေအနတ္တလက္ခဏာ3ဘာတော့လဲအနတ္တလက္ခဏာ3အနတ္တ3လက္ခဏာ3မှာ3ကြော့3ပြန်ဟောထားတာပေါ့နော်အနတ္တလက္ခဏာ3မှာ3ကြော့3ပြန်အနတ္တလက္ခဏာ3ကပုံပြီးတော့တောင်းအင်မတန်လေးနဲ့တယ်ဟုတ်လားပဲစွာကြီးတွေကိုနခမ်းသက်ရဟန္တာဖြစ်အောင်ဟောလိုက်တဲ့တရားနော်အနတ္တလက္ခဏာ3ပါးဘယ်နဲ့ကြော့ပဲနဲ့ပြန်3ကြော့3ပြန်ရူပံဘိကဝေအနတ္တရူပင်းဇဟိတံဘိကဝေအတ္တအဘိဒာနာယိတံရူပံအဘာဒယသံဝတ္တယဧဝံမေရူပံဟောတုဧဝံမေရူပံမဟောတိတိတလုံးမရအောင်ရပါပဲကျက်ထားမကောင်းဘူးလား
Ruban bekwe anada rube zahidan bekwe ada avita naida ruba avadaya tawadiya. Ewa me ruba ho du, ewa me ruba maho di di ho. Yogiro. Di yo ha. Bujin ejin popyan yen the boshi de, hola. Di yo ha vale, anada lo horege. Yo ha vale, anada. Di yo ha, anda da pshime so yen de. Yajita yogi. ဒီယောဟာအတ္တဖြစ်မယ်ဆိုရင်ဒီလိုဖြစ်စေဆိုဖြစ်ရမယ်တဲ့ဟုတ်လားဒီလိုမဖြစ်နဲ့ဆိုမဖြစ်ရဘူးလေဟိုလိုဖြစ်စေဆိုဖြစ်ရမယ်ဟိုလိုမဖြစ်နဲ့ဆိုရင်မဖြစ်ရဘူးအခုကအဲ့လိုလုံးလို့ရလားမရပါဘူးအဲ့ဒါကြောင့်မို့လို့ဒီယောဟာနတ္တာအဲ့ဒါနံပါတ်1ခေါ်တာနော်အဲ့ယုတ်ပြီးရင်ဗါလဲဝေဒနာဝေဒနာအတ္တလားနတ္တလားနတ္တာတကယ်လို့အတ္တဆိုလို့ရှိရင်မနာနဲ့ဆိုရင
Kuga macam sih sih le, jenah rabe. Mana sih sih le, nala rabe. Ada, ada mulu lah, ada mulu lah. Kau bayar lu lah, mabayar lu lah. Mabayar bu, ada jauh ada. Pertama jauh mana? Pertama jauh mana? Jauh ye, wira ye, tengah ye, tengkara ye, wenya ye. Hala, jauh ya bina, mian deh bula. Ya bina, ada lekna tu ni jauh gue. Tiada jenis kamu tu ni ajar. Nala deh, nama bo. Kua nasi je, tu nara mana mau dah tu tu bawa dah nala rabe. Eh, nara mana bahasa ni belum lama le. Biang, hubeh biang, hubeh kan nau mabe. Di bawah biang le, di bawah nau mabe. Ah, dan naik dan naik ada biang nalo cote, time biar biar rabe. Oh, surai lu cian tua tu, oh tua tu di doka de, tua tu biar nau ni ni rabe. Oh lah, biang nalo cote rabe. Tapi biang mana time naik dua tua tu ni rabe, anu. Oh lah, tapi yang mana dia wujud nade, tengah tengah cara wujudnya apa le? Anada. Ada apa yang mesuhi? Hala, mana ada mesuhi? Hala, macam mana mesuhi? Aku apa macam mana mesuhi? Mana ada mesuhi? Ada yang ada lah, ada lah. Pulau tu lu, macam ibu. Eh, mau awam juga ibu yang jari ke apa ni? Eh, sebenarnya ibu dah apa? Hala, sebenarnya ibu dah apa nak kau kau? Eh, susu nak kau kau, nak umi ada kau lah. Kawai, hola. Eh, mewu pun mewu lah. Kaya ada dejo, hola. Biar dunia juga. Ruban neisanwa, aneisanwa di, aneisan bandi, hola. Yang mana neisan dukanwa dan dukanwa di, dukan bandi. Yang mana dukan, yang mana neisan dukan, wibri nama dama, kala nudang, eda mama itu amatmi. Itu me ada di nohe dambandi, ho, paling tu. Hola, ruba, dudia ga, pertama ga, anada, ho, aje. Dudia ga, aneisa, doka, hola. Dudia apa le? Aneisa, doka. Ya, no, me lai le. Yoha, neisa la, aneisa la, aneisa. Aneisa apa cede yoha? Doka la, doka la. Eh, di yoga biar ni lo aneisa ada, hola. Di aneisa biar ni dia yoga, biar dia tu yang sen dia doka, hola. Di aneisa biar dia yoga, sen le sen dia, paulun paul biar le biar ni dia. Di yoga dia aku, ngaku, ngaha, ngau salo, selampu, ten lama ten mula ada. Hehehe, tu dia jono. Di yoga aneisa. Aneisa apa saja yang awak doka. Aneisa doka apa saja dia awak pahlawan pahlawan. Hala, bungsan mewu ni apa ni dah ada. Ini pahlawan pahlawan, bungsan mewu ni apa ni dia awak dia aku, aku lu suai lu, temulah ada. Aku lu suai lu, aku lu suai lu, tena suai, mana suai, dayti suai. Ini suai ni suai lu. Tengah malam tengah lah, milih. Aku as tengah lelu Yusan ni jalan, malam mulu Yusan jalan lah. Tengah lelu Yusan lo, aku mewu pemusan yang baru depan ni dek dia ni. Macam siapa depan lah? Eh, ane cuci ni, dia ni, ane dah degil ubi dek dia ni.
မပြည့်ဘူးလားပြည့်လားပြည့်ပါဘူးလက်ကင်ထားမယ်တရားယောဂီတွေတရားအထုတဲ့ယောဂီတွေလက်ကင်ထားမယ်တခါတခါစိတ်ဆင်းရဲလားဆရာလည်းအများကြီးကြုံရတယ်ဘဝမှာစိတ်ဆင်းရဲဆရာအများကြီးကြုံတဲ့အခါအဲ့ဒီကြုံတိုင်းသာစိတ်ဆင်းရဲနေရမယ်ဆိုရင်ဘယ်ကဆင်းရဲလို့ကုန်မှာမလဲဟမ်အဲ့အနတ္တလက္ခဏာ၃နဲ့ချိန်ပြီးတော့ကိုယ့်ကိုဆေးချပြလိုက်အဲ့ဒီညစ်နေတဲ့စိတ်တွေအကုန်ဆင်းသွားလိမ့်မယ်ဟုတ်လားစင်းရတဲ့စိတ်တွေအကုန်လုံးပြောင်းသွားလိမ့်မယ်ချမ်းသာသွားလိမ့်မယ်ဟုတ်လားနားသွားပြီဒီအနတ္တလက္ခဏာသုံးနဲ့ဆေးရှားပြင်ဆင်သွားတာပဲဖြူသွားတာပဲဟုတ်လားငြိမ်းချမ်းသွားတာပဲဒီစိတ်ဟုတ်လားအမှန်တရားသိသွားပြီဆိုလို့ရှိရင်လည်းအတုတ်ကိုတက်တာခွင့်ရတယ်ဒါကြောင့်ဒီအနတ္တလက္ခဏာသုံးကကောင်းတဲ့အင်မတန်မှကောင်းတဲ့တရားမြတ်စွာဘုရားရဲ့ပွဲဥထွဲတရားလည်းဖြစ်တယ်အင်မတန်ကြည်ရတဲ့တရားနော်အဲ့ဒါဒုတိယအကျော့ရပြီလားရုပ်ဟာပြည့်နေလို့အနေဆာအဲ့လိုပြည့်နေလို့ဒုက္ခဆင်းအဲပြည့်နေတဲ့တရားဆင်းရဲတဲ့တရားဖောက်လွဲဖောက်ပြန်ဖြစ်နေတဲ့တရားမလို့ဒီတရားကိုငါကိုငါဟာငါဥစ္စာလို့ဒီလိုတတ်မှတ်လို့မရဘူးမတင့်ဘူးအဲ့ဒါကိုကိုကတတ်မှတ်လို့ကိုကဘာဖြစ်နေလဲဆင်းရဲနေတာစိတ်ဆင်းရဲနေတာဟုတ်လားကိုကလိုသလိုမဖြစ်ဘူးလိုသလိုဘာလို့မဖြစ်ရမှာလဲဆင်းရဲတော့နော်ဘာလို့မဖြစ်ရမှာလဲဆင်းရဲတယ်ဟုတ်လားတခါခါတိုက်မိတောင်မှတိုက်မိရမလားဆိုရင်ထပ်ပြီးတော့ဘာလုပ်လဲဟမ်ခလုတ်တိုက်မိရင်လည်းတိုက်မိရမလားဆိုပြီးထပ်ပြီးတော့တိုက်ပြီးတော့တခါတဲ့လက်သီးနဲ့ထိုးမိရမလားတခါပြန်ထိုးပြန်ဟုတ်လားအဲ့ဆိုချမ်းသာလားဆင်းရဲလားဆင်းရဲပါဘူးအေးဒါကြောင့်မလို့အနတ္တပဲကိုနဲ့ပတ်သက်တဲ့ကိုနဲ့နီးစပ်တဲ့လူတယောက်တည်သွားတယ်အမလေးသေးပန်းပွင့်နေတာတဲ့ဟုတ်လားတကြိုးဖို့တော့မကောင်းဘူးသေတာနဲ့တောင်မတူဘူးအမေပြောနေကြသလိုလေခါခါဟောသွားကိုကလည်းသွားတွေးမိတာကိုတွေးမိတော့သူဖုန်းကြီးလည်းမရှောင်ဘူးဟုတ်လားဖုန်းကြီးရှိတယ်သူပြောညာစကားပြောတော့ဖုန်းကြီးအကုန်ရသွားတာပေါ့ဟုတ်လားနှုံးမော်ဆိုရရင်မဟုတ်ဘူးအတုပလိုက်သွားလို့ရှိရင်တခါတခါလေဟုတ်လားအတုပပြောနေကြတယ်အမလေးသေတာနဲ့မတူဘူးမလေးဒီနေ့တနခါလိမ့်တာရှိစမ်းသေပန်းပွင့်နေလိုက်တာဆိုပါလားတကြိုးဖို့တောင်မကောင်းဘူးဆိုတော့အဲသူ့ကိုတကြိုးဖို့မကောင်းဘူးဆိုခဏလောက်သိမ်းထားပါလို့အိမ်မှာသွားပြီးအေးပဲနဲ့လေလက်ခံပါမလားဟမ်ပြောနေလိုက်တဲ့ဥစ္စာလောကစကားတယ်ဟုတ်လားအင်မတန်မှကြားရတယ်ပုံစံအမျိုးမျိုးနဲ့ဟုတ်လားငိုတဲ့အခါမှာလည်းယူးယူးမငိုဘူးအမေလေးတခါတည်းဟုတ်လားကဘာကိုပတ်ပြီးတော့ဟုတ်လားရှယ်လန်ဂျာပါလေရင်းနဲ့ကဘာပတ်ပြီးတော့သွားတယ်ဟုတ်လားလက်ပတ်တယ်ဆိုတော့အမေလေးလက်ပတ်ပြီးတော့ဇာကျောင်းတွေကုန်းစင်ဟုတ်လားရှောက်ပြောပြီးတော့ငုံနေလိုက်တဲ့ဥစ္စာအမေနားထောင်လို့မြို့မနားထောင်ရတယ်ဟုတ်လားအတုပတွေပါလိုက်သွားလို့ရှိရင်လေအေးဒီတော့တခြားလားသဘောမပေါက်ဘူးလားမပေါက်ပါဘူးဗျာအေးဒီရေသေးတတ်တဲ့ယောက်ကသေသွားပြီလေဗျာသေမသေးနဲ့လို့ထားလို့မှမရတာသေတတ်တဲ့ယောက်ကသေသွားပြီအဲ့ဒါကိုမသေးအောင်လုပ်ရှင်တာလုပ်လို့ရရလားမရပါဘူးဗျာအဲ့ဆိုမရတဲ့အတူတူအဲ့ဒါမသေးအောင်လုပ်ရှင်တော့ဘာဖြစ်နေလဲစိတ်ဆင်းရဲနေကြဟုတ်လားအမလေးငိုလို့မဆုံးဘူးရီလို့မဆုံးဘူးအဲ့ဒါအနတ္တကအတ္တလုပ်ရှင်လို့ဘာကိုဘာလုပ်ရှင်လို့အနတ္တကအတ္တလုပ်ရှင်လို့ပါလားခန္ဓာကအနတ္တပြတယ်ကိုကအတ္တလုပ်ရှင်တယ်ဘယ်တော့မှမရဘူးဟဲ့လားတော့မှမရဘူးဘယ်တော့မှစိတ်မချမ်းသာဘူးဟုတ်လားဆိုတော့အနတ္တကိုအနတ္တအတိုင်းသဘောပေါက်လိုက်ရင်လွယ်လွယ်လေးဟုတ်လားအဲ့ဒါဆိုပြီးရောဘာမှပူစရာလဲမလိုဘူးစိတ်တိုက်ကြစရာလဲမလိုဘူးအနတ္တဖြစ်လို့မကြိုးစားမှလားမဟုတ်ဘူးလောကလူသားမကြိုးစားသို့သော်စိတ်ရှင်းရှင်းစရာနဲ့ကြုံလာရင်ဥမာစိတ်တကြစရာနဲ့ကြုံလာရင်ကိုယ်လုံတိုင်းအတိုင်းတိုင်းအဆင်မပြေဘူးဆိုလို့ရှိရင်ဒီအနတ္တတရားနဲ့စိတ်လိုက်ကိုယ့်ကိုဟုတ်လားပူပန်နေတဲ့စိတ်တွေအေးသွားအောင်ဆေးကြောပစ်လိုက်ဟုတ်လားတရားရင်နဲ့ရှုပစ်လိုက်တရားရင်မိုးနဲ့ရွာပစ်လိုက်ရွာချပစ်လိုက်အဲဒါဆိုရင်စိတ်ထဲမှာချမ်းသာသွားမှာပဲချမ်းသာသွားမယ်မြတ်စွာဘုရားအင်မတန်ကောင်းတယ်တရားတွေကဒုက္ခပရိဒေဝနာတမ္ပဋိကမာယဟုတ်လားဟောတာတယ်ဟုတ်လားဒုက္ခဒေါမနသာနံအဋ္ဌိကမာယညာယတာတိကမာယနိဗ္ဗာဏတာသစ္စေကရိယာယဒီတရားတွေကဒီတိုင်းရေပဲလေဟုတ်လားပူဆွေးတာပြောင်းရမယ်တရားသိတာလို့ရှင်ဟုတ်လားစိုးရင်တာပြောင်းရမယ်ငိုကြွေးတာတွေပြောင်းရမယ်ငြိမ်ရမယ်ဟုတ်လားဘူချမ်းသာစိတ်ချမ်းသာမှုနဲ့ပြည့်စုံရမယ်ဘယ်လောက်နေရာကြာသွားလဲ
No more, Lolo let me up, she eleven pin. I'm every Edward Monejari, every dress here in a jar, every drop pay money jar, but under Sapi manager. Get it or do the yard job, my brother Holland. Yode yaha, Anesa, Anesa Pieta Yoha, Doha, say it. Hey, Anesa, Pianil, that they are, Pianilo, say it at the yard, Peter Paul Lue Paupia, Pianil at Diago, Dio Diago, Nago. Naha, now salus, swellaho, matinu. Did not a kuya go ya, wait an apple male? Twina vale, anesa. Anesa pede wina, doka. Anesa doka pibido now, Paul, Paul Jande, chinet, and you wait an ago. Na go, naha, now salus, swellaho, matinu. Tina dinkara when you say, did I bet, toa? Do the ajo. มากังวล่ะเอาล่ะตัตติยาจอบลุตั้วมั้ยเมนี่บิล่ะไม่รู้ฮะทุติยาจอรูปันเนสังวาอเนสังวาดิอเนสังบันดิเอาตัตติยาจอตัตติยาจอก็บลุตั้วเลยหึเอ๊ะเอาดิเอาดิไม่สู้อ่า อดีตานากระเปสุปานะเอสัตตังวะเบยตังวะโอลาริกังวะทุกุมังวะหีนังวะปณิตังวะยันดูเรตันติเกวะตัพพันรูปันนิตัมมะมะเนโตหามะตะเวนะเมโตอัตตาติเอวะเมตังตัมมะปัญญายะดัตตะพังเอาล่ะตัตติยะอโจจะอกงเป้งนี่ดอฮ้อไปได้ล่ะเนาะล่ะเอาล่ะ ยังเกณฑ์สิรูปังอดีตานากระเปสุปานะเอสัตตังวะเบหิตังวะโอลาริกังวะทุกุมังวะหีนังวะปณิตังวะยันดูเรตันติเกวะตัพพันรูปังเนตัมมะมะเนโตหามะตะเวนะเมโตอัตตะติเอวะเมตังยะถาภูตังตัมมะปัญญายะดัตตะพังโยคีริยะมะล่ะรู้ยะยะจะบาดเลยโยคีเนาะตลอดเลยไม่เปล่าหรอกเอาล่ะโยคีเนี่ยโยคีเนี่ยเปล่ามะล่ะรู้ยังเกณฑ์สิรูปัง ဘာယုတ်မှမကြမ်းဘူးအကုန်လုံးပြောတာဟုတ်လားရံကင်းစီရူပံအာအတ္တိဒါနာကရပိစုပ္ပန္နသူကပြောအာလုံးယုတ်တယ်အတိတ်မှာဖြစ်ခဲ့တဲ့ယုတ်တယ်ပိစုပ္ပန္နမှာဖြစ်နေတဲ့ယုတ်တယ်အနာဂတ်မှာဖြစ်မဲ့ယုတ်တယ်ဟုတ်လားအတ္တိဒါနာကရပိစုပ္ပန္နအေဇတံဝဘေတံဝအတွင်းမှာဖြစ်တဲ့ယုတ်တယ်အပြင်မှာဖြစ်တဲ့ယုတ်တယ်အားလုံးပါသွားပြီဟုတ်လားအေဇတံဝဘေတံဩလာရိကံဝသူကံဝဟုတ်လား จันทร์นั้นได้ยุคติอนุญญาณได้ยุคติจันทร์นั้นได้ยุคติสมญัสสิเนี่ยมีได้ยุคติชุมญัสสิเนี่ยมันมีได้ยุคติเอ้ามันมีได้อิมตันอนุญญาณบาได้สรุปยุคติหรอล่ะไม่มีได้อิมตันอนุญญาณบาได้สรุปยุคติหรอล่ะพี่တော့บาได้หีนาวะปณิตังวาหรอล่ะยุคติโลตัมมัตติยุคญาณได้โลตัมมัตติยุคติเมญญาณได้โลตัมมัตติยุคติหรอล่ะหีนาวะปณิตังวา มาแล้วเนาะยันรูปยันรูปเวตันติเกวะอะยันดูเรตันติเกวะอวิมาผิดแต่ยุคติอนิมาผิดแต่ยุคติหรอล่ะยังเกษีรูปันอดีตานากระเปสุปันนะอดัยนากะมาผิดแต่ยุคติหรอล่ะยังเกษีรูปันอดีตานากระเปสุปันนะออลาริกังวะทุกขุมังวะหีนังวะปณิตังวะยันดูเรตันติเกวะตัพพันรูปันหรอล่ะ ยุคติอ่ะตะคู่ก็ไม่จำเนาะอกงลงเอาล่ะตาเดตมิเดสินีก็ไม่ว่าอกงลงตะคะซวยปุญญาตะคุยจองแจ้วะณัตติปะมาเดอกงลงบาซวบิยุคติตัพพันรูปังบาเลเนตัมมะมะเนโตหามะตะเมนะเมโตอัตตาติเอวะเมตังยะถาภูตังตัมมะปัญญายะดัตตะพังหุล่ะอาลงชิชิตะเมยยุคติหาบาเลหึเนตัมมะมะงา งาหามาบ่เอาล่ะเนโตหามาตะเมนะเมโตอัตตาเอาล่ะงาโกงาหางาองค์สาหมอบูเด้อาลุงต้ายจ้องพี่รอบาเลเป่ไปไล่ไปเอาล่ะเวทนาเล่ดีได้มั้ยเอาล่ะยากาสิเวทนาอดีตานากระเปสุปันนะเอสัตตังวะเบยตังวะออลาริกาวะทุกขุมาวะหีนาวะปณิตาวะยันดูเรยันดูเรตันติเกวะตัพพาเวทนาเนตัมมะมะเนโตหามาตะเมนะเมโตอัตตาติ เอวะเมตังยถาภูตังตัมมะปัญญายะอัตตะปัง
ဟုတ်လားအတိတ်မှာဖြစ်တဲ့ဝေဒနာအတိတ်မှာခံစားမှုတဲ့ဝေဒနာအနာဂတ်မှာခံစားရမယ်ဝေဒနာပြေဆုံးဘာမှာခံစားနေတဲ့ဝေဒနာဟုတ်လားကြံတဲ့ဝေဒနာနုတဲ့ဝေဒနာအတွင်းမှာခံစားတဲ့ဝေဒနာပြင်ပမှာခံစားတဲ့ဝေဒနာဟုတ်လားဟုတ်လားယုံညာတဲ့ဝေဒနာမြင့်မြတ်တဲ့ဝေဒနာဟုတ်လားအနီးမှာခံစားတဲ့ဝေဒနာအဝေးမှာခံစားတဲ့ဝေဒနာအလုံးခံစားမှုဝေဒနာမှန်တယ်များတဲ့ ตบาวเวรณาเนตัมมะมาอาลุงเวรณาเนตัมมะมาเนตัวหามาตัวอัตถาติงาโกงาหางาอุสามุเอวะเมตังยถาภูตะอิจิเกตุยถาภูตะญาณลุขอได้อมันติได้ญาณเนเอวะรูปังยถาภูตะตัมมะปัญญายะตัตถะปังมังกันเนปัญญาญาณเนดิโลหมายะเมเอาล่ะดิโลชุเมนต้องได้ยะเมเดบาจันติเลยอกิโรบาจันติเลยบามาจันดอกูเนาะ ဒီတော့အနတ္တလက္ခဏာတော့ပါအင်မတန်မှပါလေတရားကိုအားလုံးကိုချုပ်ထားတယ်တကယ်ကိုတခါအကျင့်တရားတခါကျင့်စရာတရားနဲ့အကုန်ချုပ်ထားတာပဲအင်မတန်ကောင်းတဲ့တရားတရားကျင့်တဲ့ယောဂီတွေချက်ထားဖို့မကောင်းဘူးလားအေးအနတ်ကိုလည်းချက်ထားဖို့ဟုတ်လားသူရဲ့ဘာသာပြန်လေးတွေနဲ့အဲ့ဆိုရင်ကောင်းဒါဆိုရင်သဘောပေါက်ပြီပေါ့နော်အနတ္တလက္ခဏာတော့ဘယ်နဲ့ကြော့ဟော၃ကြော့ ဘုရားမကျော်ကတော့ယုတ်တရားပါလေအနတ္တဟုတ်လားအတ္တဖြစ်မယ်ဆိုရင်အာကိုဖြစ်ရှင်တယ်လို့ဖြစ်ရမှာအခုကိုဖြစ်ရှင်တယ်လို့ဖြစ်လားမဖြစ်တတ်တော့ရင်ဒီယုတ်တရားအနတ္တဟုတ်လားမပြုတ်ပြင်ရဘူးလို့မဆိုဘူးပြုတ်ပြင်သိမ်းတယ်လို့တော့ပြုတ်ပြင်ရပေါ့ပြုတ်ပြင်လို့မရရင်အနတ္တလေသူကဟုတ်လားဒါပေမဲ့အနတ္တဆိုပြီးတော့ဘာမှမပြုတ်ပြင်ဘူးဘာမှမလုပ်ဘူးရေသေးမချိုးဘူးသမင်းလည်းမစ
ไม่ใช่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 ไม
ayang sone. Mulai dalo ah, tapi lo ini jua bawang sedoai ayo. Tengah ni ni show sa, nampi ngan sa lo kong. Tapi juga ni miam miam sa sijang, macam miam miam sa bawang sone. Eh, pengi dah beli dengan ini. Eh, pengi siaro ini dah beli dulu. Susu kah pengna ni, kadai lo tidak mampu no. Oh, dah. Susu kah pengna kadai lo tidak mampu. Tapi pengi dia tiada mudah ni lo. Oh, dah. Tapi uzen ni aku lah. Tapi yang ngah ni ni, oh, tapi saya ni jangan lah. Uzen jauh kaza ada pun boleh jalan. No, betul. Tapi yang omeli tu, tu kami ayo lah. Tapi ni jadi tu kalau pen aku, pen tu kami ayo balik yo. Ah, eh, bukan ni ni show besok. Tapi kami ayo pun boleh bapa di mati ro me. Oh lah, di mati ro kami ayo pun boleh bapa ya solo. Tapi apa, jin ni dia, why bila pun ini pun pen tu jin dia. แต่ใครสิก็ดับวงใหญ่เลยอะไรดับวงเนี่ยยันดูเว้ยสอนสาวผู้คนไม่เอาเด็กกันยิ่งมีรถไทยนี่อะไรเด็กกันเลยตัวดับวงใหญ่ลงปีบุตรเขาเน่าเดียวขอบยามใหญ่ยามีเน่าเดียวขอบยามใหญ่ยามีอะไรปลาลูกเป็นอะไรช่วงพงเป็นเดียวดับวงใหญ่ลงมะกอมูมะกอมจะขันยาดาเว้ยพงศิษย์เราละตัวเราจะรู้จักเราลาบยังจะมีใหญ่เดียวละอ๋อลาบาเป็นส่วนเป็นเป็นสิ่งมีใหญ่พงศิษย์เราสอนสาวเนี่ยละลายใหญ่ดาเว้ยโตสู้ดาเว้ยละ เอาละเอาสุดเลยก็ว่ายโดยสิ่งใดที่เนี่ยเราเชื่อว่าสิ่งนี้เป็นสามภพภาษาของมหาเยาว์ละภาษาของมหาเยาว์ละเฮ้ยคุยกับมันได้ยังไงเราบุเอาละกูว่ากูกัดอะไรตาเล็บเพนเราบุเอาละว่ายมีดอกจีนจ้าดูข้ามยาวละเอ้ดูข้าดูข้าเอาละอะไรเนี่ยดูข้าเต็มอยู่เว้ยเอาละเอ้ดูข้าเต็มอยู่เว้ยไปกันเนี่ยไปยาวคงมีเรื่องไม่ดีบุเอาละแกดีเราเยอะกี่เด็กคนละ เออซาดาตั้งนานแล้วแต่เด็กคนนั้นนี่นี่สามยาตัวนั้นเนี่ยเอาละซาเนี่ยแสดงว่าซาลูกก้องเบ่แม่ลูกมาซาเก่งซาบูดอชาดาเลยมาเสียกูละซาบีดอเลยเบ้ซาเมจีเสียเลยซาดงขนาดเลยเบ้ชาลาเลยกามกงบีซีเดียดีกามกงเดียร์เลยงาบ้าอายุกามกงเสียอาตาอันนั้นยาตางาบ้าอายุกามกงดีชีกาเลยบาร์เลยดูข้า เสียนอกกาเลยดูข้าที่ดูข้าเลี้ยมาได้นั่นนี่ลีเบ่พวกเราซาดาเปล่าจ่าเลย
Kenali saya ini sangat ini. Terlalu be. Sabu shali ada. Tukar di dalam. Di bawah itu cintan ya di bu. Meli. Atenya jemir lo shali ada. Mau bula mau la. Mau deh beriaga. Tisa meisa na zivita. Biasa beriale. Mau la. Ilaka pada. Samale. Wetu male. Kaiso manuta beri labo kaisa meisa na zivita. Kaiso Buddha nama Bado, adam yang korang sini. Kaisa mesana siwita, mesana hari duduk ngangat ada wado ma. Siwita ada kali ada kucing tampu aji adua, hala. Kaisa pemempamba syabu luka biru, piusune ya i, hala. Pemane jalan, hala. Ku network neume, alu alu ne jalan, bahadua le. Sahabu di awu, ada kali itu kusyenda awu, syanti bu, bawang kali itu kusyenda ni bu, itu syapu ini jara, kesyanda la senila. Yang saya sampaikan adalah jora, kesan, mesan, azwi dan, ada di itu kusyenda bu, emdan kade de. Lubu awu jara le, emdan kade de, alu lubu awu, bodoh tanpa de, luka de yau kibul, emdan kade de, yang saya sampaikan. Di ada kali itu kusyenda bu, jadi bawang kali itu kusyadi bu, itu emeli cuza ada. Emanan kebade de, juga boleh. Nyaswap yang boleh, awalah. Kaisan mesana zivita. Tadi yang dulu kau tu, bawa sura kau naga. Dukhan yang ini jara ba. Di dukhan de, kau nyai miro. Nibang chanda kau dah ya dua mesu, macanda mana chanda mana. Tadi yang mulu, awalah. Di bawa, emanan nampu si de. Saka biogre, saka lobe. Dukhan de, bau dah nyaswap kau de. Toda bampi, dukhan de belau kong dua bi, awalah. Tukar ni belau bejalan orang, tukar apa macam tu apa isu ini, fajar. Tukar ni cuma bahagia le sura. Emrah main ganjil balik langsung dia, ye gan ye dekam, ye biji dia. Ali ye gan ye gan ye segala konsep lawo. Kalau emrah dan timua lawe, emrah dan timua dia mian gali fajar ni boleh dua video, dzeh, naw dua video dzeh, naw dua video dzeh konsep law khablay dia. Kalau konsep law khablay, okay. Oh, ye kan, ye kan, ye ni, dia berapa konsen ni, berapa kan, umian. Nanti cello dah? Ya. Oh, hala, kau dah bama, dukha kan belau bejalan. Oh, ye je konsen belau bejalan, leh leh, ay ye je. Kongguan ni dukha kan belau leh. Ye kan, ye tu belau si leh. Hala, main kan sebab leh, ye kan, ye mah ye tu belau si leh, ye belau kongguan bi leh. Belau ada bukan leh. Di tangan ane cuma ada kama. Ada bukan mula jauh hidup. Eh dah jauh, ini malay aduh jangan. Tiada sekarang mata aduh ada di luar mana. Ini malay aduh jangan. Tua kali lakai leh, nalom tu ini dia apa? No, tua kali lakai. Lusa tua lah, sah tau netai dia kama, sah dia kama leh nalom tu ini video. Izi sah boleh nalom tu ini video. Allah sah rana pada video. Allah yogi juga boleh sembia. Temen telu, wan ia ada doka gua sah song tu senjaji deh deh. Allah. Di abah tua ye, awal tua ye, ada ni nanti mesti logo, hala. Di muka bodoh, tadi saya jadi saja, wanita ada doa, mana cira ada, ada doa, hala. Di hari hari saya kau mada, hala, hala, hala. Di temen saya ni betul, mian suami ada, ahara priye, ada doa, hala. Di siami ada doa, sanau ada doa, ada ni hala ada ni amale, mian suami ada di temen o, temen o. Wahai uzaule, abah tua ga cebu ini tu dek, awal tua ga song ini tu dek, syaga lain tu dek, bano, ada temengu, pasar he telai dek, hala, song ini tu dek, awal tua ga kambi dua, cebu ini tu dek, abah tua ga terkhir ini cai dek, bano, cai thong thong si cai dua, syaga mui bi dek, bano, hala, mui bi dua, cawsul ni makan buat su, awam buat setui dek, bale, cawbi dua bale, ada ni lencan bi dua, hala, temeng lalu dek. Besar he mahal lah. Ada yang emudan kau na bade surat dambau ku muka kah ni, wah bide uzah hulle wah bawa temi lo, dedi saya cici, hala, benar le. Yang saya jenjia, yang saya jenjia si malam si bula. Ini ada yang ahara, satau ni de ahara, muka ni de ahara, sesuatu yang kau ni lumia swapia, main le. Ada mesti dia kajaroh. Hola, salo kau ni, so biro.
em đang có mà bây giờ sai gì đi không là duy bị đâu mà là xin là để sao sao cho nhiều nhiều sao đâu mà trả được không là em đang mà lô cái gì tao cái gì sẽ có mà để ra đi ra được gì cái đi đâu nấu đi ra để lấy biểu của nhà một bộ vô cái đồ cha nuôi biểu nét đó lấy nó tung lòng cũng vậy mà số vào vô là ông à nét cái biểu cái đồ paramedia này bắt đầu lấy biểu gì mà tại mấy con người à nét đó lấy nó tung vào cái vô cái đồ giờ đi ra hà ba lấy anh nét đó ở đây là do anh số bảo luôn nét đó có biết gì này anh đã đáp biết mấy số vậy biết gì này biết à mà vô cũng biết gì này biết biết là có một cái gì mà cái này đi, hiểu là, ấy một cái gì mà này, bạn này bị chống số gì mà này, số này bị, nên này đi phía này, đằng này chống số chả ai được, hiểu là mà biểu này mu, hồ sơ ra đi sơ ra mà biểu này mu, qua biểu gì này, mà biểu gì sinh ra được phía bạn mà, ấy cú đầu cú giảm mà, hiểu là yoga được phía là cú đầu cú giảm mà về, tôi nói là mà biểu này về trên này mà này, ở đây yếu về, để xem là yếu phổ biến là, ấy cú phía sinh ra được phía bạn mà, ấy yếu đi hà bạn đấy, anh nát đã, bạn nói anh nát đã. Hey, có phiền gì nào mà phiền luôn? Anh nói đã, hiểu là, đủ đi ăn cho mà về, yếu đi ăn vào luôn không? Nhà xong rồi. Anh ấy ra, biết này đấy. Hey, anh ấy ra biết này yếu hả? Đâu cả, anh ấy ra biết này đấy. Đâu cả, xin này yếu video, phao lưới, phao biển, phao biển trên đường phao biển này đấy. Đi yếu cũng ngã hàng ngao ra luôn. Phải đấy. Ngã cũng ngã ngao ra luôn, yêu sao luôn, xoay mà luôn. Mày à, hù, mày yêu sao này đấy. Hầu là ví dụ mà này ta đi ăn cho mà hầu là đi ăn luôn yếu ăn luôn ở đây mà phiền đây yếu nãy mà phiền đây yếu bây giờ bà mà phiền đây yếu ở quê mà phiền đây yếu ở ní mà phiền đây yếu ở đuôi mà phiền đây yếu ở biển mà phiền đây yếu ở miền miền đây yếu hầu là yếu nhàn đây yếu hầu là chân đây yếu nút đây yếu yếu ăn luôn đi hà bà lẽ yếu ăn luôn đi hà anh nát đà yếu ăn luôn hả anh nát đà hầu là anh đã đáp chi đại đội giáo ngã của ngã hàng ngã của sao luôn? Ông ấy mà chi đại yêu của lẽ mà xuôi này đấy, hiểu là? Tề anh này chi lại được chứ? Ông ấy mà chi đại đủ lẽ mà xuôi này đấy, hiểu là? Anh ấy mà chi đại đủ lẽ mà xuôi này, hiểu là? Bây giờ bà mà chi đại cô yêu của lẽ mà xuôi này, hiểu là? Nào anh nào mà chi mà yêu của lẽ mà xuôi này, anh đây gặp chi cái đại yêu để lẽ mà xuôi này, hiểu là? À luôn hả bà lẽ? Anh đã Adam học bảo vũ đấy, Adam lâu xin, biểu miệng lâu xin bà biết mà lẽ, xin em. Yong yam lâu yên nát đạo và nát đạo đồ bào yên chẳng đa mê hô la azo đi đa nát đạo nát đạo nít cho bê hô la nát đạo nát đạo yên nít cho hô la brisa đồ bà yang đồ bà đạo mà xuyên yas hoặc yaga đi hô la a sè a ta a nát yada hô la vidô mê xi gi na gi na kong gi sha gi gu gi vidô mê xi mê xi nát xi nát tuy được hàm miên dây cha dây nán dây sa dây, hiểu là tuy đôi chân gì dây, ấy đi ăn luôn ngủ, nó xóa bia cả, ở đây đi à bia bỏ đi, đi ta là giờ đang à bỏ đi, bia bỏ đâu, hiểu là, nhớ gì gì đuôi ai nà, hiểu là nhớ gì gì đuôi ai nà, à xin à bia ai nà, hiểu là miên dây à quên ta, hiểu là, tông cụ nhớ gì nó bắt được bên cụ đấy, tông cụ nãy nó bắt được tông cụ nó không nên bắt đầu tông cụ lấy anh nó bắt đầu tông cụ xây nó bắt đầu tông cụ hả là à là tông cụ đi tôi đã đây xây này ông già đi alo phát đạt về đấy xây phát đạt này đây xây luôn tí gì ông quên là để bỏ lại đấy à bỏ lại đấy rồi quên là khán giả đấy ở đây đi alo học bài đấy hết luôn về anh đã hả là anh đã về hả là tại đây alo học bài đấy anh đã bao nhiêu anh đã đấy cô biết gì nữa mà biết được rồi cháu anh đã ví dụ anh đã là cái nào đủ đi ăn cho nó biến sắc ở đây là alo ha nhớ gì ở chỉ ở xin nhớ gì tông cụ xong nó phá đá khán giả đó về rồi nà ở đây alo ha vào đấy anh ấy sa biết được đi ra ha đâu cả anh ấy sa đâu cả chỉ ví dụ phao lên phao biển phía này đấy đi đi ra đấy cô ngã ha ngã u sa luôn xoay lại vui vậy, mất tiền vui, hả là, hôm nay rất tha quý đi đặt đầu tiền xong rồi, quý đầu đi khoan là bảy, rất tha khoan là zen này, mỗi cái số tiền phải hoa toàn mà là, hả là, nếu bạn nhà qua hiện tại bây giờ mình xem mông nào, ngay xem mông nào đấy, hả là, đi đi ăn chơi nào đấy, đi ra xem gì bây giờ nào đấy,
ဟုတ်လားသီလဆိုင်ရဲ့ဘုရင်ဆိုပုထုဇဉ်နဲ့ဂုဏ်နိဗ္ဗာန်ရောက်အောင်မှာပေါ်တယ်သူကဟုတ်လားကဲဒီတော့နောက်တစ်ခါပါလဲစိတ်ဆိုင်ရဲ့ဘုရင်လားတဲ့မဟုတ်ဘူးတဲ့နောက်တစ်ခါအယူဆိုင်ရဲ့ဘုရင်လားမဟုတ်ဘူးတဲ့နောက်ဆုံးတော့ပါလဲဥပါဒံရှုပ်ငြိမ်းဖို့အတွက်ကျင်တာတဲ့ဘာအတွက်ကျင်တာလဲဥပါဒံရှုပ်ငြိမ်းဖို့အတွက်အဲအမျက်စိအကြီးခုနအစင်းဟုတ်လားမြင်စိတ်သုံးခုဆုံးတော့ဖာတာခံစားတာဝေဒနာဟုတ်လားအဲ့ဆိုတော့အဲ့ဒီတရားတွေဟောနာဒုတိယအနတ္တလက္ခဏာသုတ်ဒုတိယအကျောနဲ့တခါကြည့်လိုက်ဗာလဲအနေစာမြဲလို့လားမမြဲလို့လားမမြဲလို့မမြဲလို့ဗာလဲအနေစာပြည့်နေလို့အနေစာပြည့်နေတော့ချမ်းသာလားဆင်းရဲလားဆင်းရဲဖောက်လဲဖောက်ပြန်မှာမဖြစ်ဘူးလားဖြစ်ရဲလားမျက်စိလည်းပဲဖောက်ပြန်တာပဲမျက်စိနာတယ်နားလည်းဖောက်ပြန်တာပဲနှာခေါင်းလည်းဖောက်ပြန်တာပဲနှာစီးနေတာပဲအရာပေါ်များသွားရင်ဖောက်ပြန်တာပဲဖောက်လွဲဖောက်ပြန်ဖြစ်နေအားလုံးအဲ့လိုခုနအနေစာဒုက္ခဒီဖောက်လွဲဖောက်ပြန်မျိုးဖြစ်နေတဲ့တရားကိုငါကိုငါဟာငါဥစ္စာလို့တဏ္ဏမာနဒိဋ္ဌိနဲ့ဆွဲလိုက်ဖို့မသိဘူးဆွဲလိုက်တာနဲ့တဏ္ဏနဲ့ဆွဲလိုက်တာနဲ့တဏ္ဏတဏှုပါဒံတဏ္ဏဥပါဒံတဏ္ဏအုပ်ချုပ်တဲ့ကံကမ္မဘဝဖြစ်စေရာဇာတိဘာသစ္စာရသန္တာမလဲဘူးလားလဲလားအေးအဲ့ဒါတဏမာနဒိဋ္ဌိဟုတ်လားဒါတော့ဥပါဒံချုပ်တဲ့အကျင့်ဆိုတာခုနကအနတ္တလက္ခဏာသုံးနဲ့တာချက်ချလိုက်ဟုတ်လားအဲ့ဆိုပရိစ္ဆာသုံးပါဘယ်ကွက်နဲ့ဘယ်ကွက်မဆက်ဘယ်နဲ့ပြသွားတော့တဲ့ကွက်ကတခြားလားခန္ဓာလားခန္ဓာပါဘုရားသုံးကွက်ကတခြားလားကြည့်ရတာလားကြည့်ရတာပါဘုရားအေးအဲ့ဒါအနတ္တလက္ခဏာသုံးကိုဆင်ရင်နဲ့ညာနဲ့မေဃဒိသညာနဲ့တခါဖြတ်ချလိုက်နေရာကြရတာနော်အဲ့ဆိုအလုံးသိမ့်ကျုံပြီးတော့တတိယအကျောနဲ့သိမ့်ကျုံလိုက်တရားတွေအကုန်လုံးအဲ့ဒီအနတ္တလက္ခဏာတို့ရဓမ္မစက်ကြတဲ့အကုန်ဝင်သွားတာပဲဟုတ်လားဒီတရားဘာတရားပဲဖြစ်ဖြစ်မြတ်စွာဘုရားတရားနောက်ဆုံးအင်မတန်ကောင်းတဲ့တရားပွဲဥထွက်တရားဟုတ်လားတခြားတရားတွေကပုဂ္ဂိုလ်လိုက်ပြီးတော့ဟောတာဒီတရားပုဂ္ဂိုလ်မလိုက်ဘူးတရားကိုတတ်တတ်တန်တန်လေးဟောထားတာနော်ဒါတတိယအကျောနဲ့ပြန်ကြည့်လိုက်ယံခင်စီဟုတ်လားဝေဒနာဟုတ်လားယာကာစီဝေဒနာဟုတ်လားအတိဒါနာကရပိစုံပါဏအေဇတံဝဘဟိတံဝဩလာရိကဝသုကုမဝဟိနံဝပဏိတံဝဟုတ်လားယံဒုရေတတိကေဝဟုတ်လားသဗ္ဗဝေဒနာဟုတ်လားဒီမှာဆိုသဗ္ဗရူပံပေါ့သဗ္ဗဝေဒနာဟုတ်လားသဗ္ဗဝိညာဏဒီထက်ဝိညာဏလည်းပါဘူးစိတ်ဟုတ်လားသဗ္ဗဝိညာဏနေတံမမနေသောဟမသွေနမေသောအတ္တတိဧဝမေတံယထာဘူတံသမ္မပညာယတတ္တပံမမံကံကယထာဘူရညာနဲ့နှလုံးသွင်းဆင်ခြင်လိုက်တာနဲ့ဟိုဖက်ကိုကူးမလားမကူးဘူးလားမကူးတာနဲ့ဆင်းရဲမလားချမ်းသာပါလားချမ်းသာပါသိနေရကြတယ်ဟုတ်လားဒါကြောင့်မလို့ဒီအတိတ်မှာဖြစ်တဲ့ဝေဒနာအနာဂတ်မှာဖြစ်မယ့်ဝေဒနာပစ္စုပန်မှာဖြစ်နေတဲ့ခံစားမှုဟုတ်လားပြီးတော့အဝေးမှာဖြစ်တဲ့ခံစားမှုအနီးမှာဖြစ်တဲ့ခံစားမှုအကြမ်းသဘောခံစားမှုအနုသဘောခံစားမှုဟုတ်လားအများကြီးပဲเนาะအားလုံးခံစားမှုကူသမျှတရားငါကိုငါဟာငါဥစ္စာမဟုတ်ပါဘူးတဲ့ဒဏမာနာဒိဋ္ဌိနဲ့စွဲနေတဲ့ဥစ္စာတွေဘာလောက်ခိုင်လဲဖြတ်ခိုင်တာเนาะတော့ဆောပြမဖြတ်ခိုင်ဘူးလားဖြတ်ခိုင်လားအဲ့လိုစင်ကျင်သုံးသပ်နေလို့ချင်းဟုတ်လားအမှန်မြင်မဲ့ပြီးရင်ပါလေငြင်းငွေလာမယ်ငြင်းငွေလာလို့ချင်းဒီတရားတွေပေါ်မှာပါလေခန္ဓာကိုယ်ဒီဖြစ်နေဒီတရားတွေပေါ်မှာမေမောခြင်းကင်းလာမယ်မေမောခြင်းကင်းလာလို့ရှင်ညာနဲ့တူတူညာနဲ့ဖြတ်ဖြတ်များဖြတ်ပံများလို့ရှင်ဘာဖြစ်လာမလဲပြတ်သွားမယ်ပြတ်သွားရင်တဏမာနဒိဋ္ဌိဆိုတဲ့ဟုတ်လားတဏမာနဒိဋ္ဌိဥပါဒံဆိုတဲ့ဒီရှုပ်ထားတဲ့တရားဟုတ်လားချီထားတဲ့တရားဟုတ်လားချီထားတဲ့တရားကဘာလဲလုံးဝဘာဖြစ်လဲလွတ်မြောက်သွားမယ်လွတ်မြောက်သွားတာတခြားလားနိုင်ပါလားအဲ့ဒါကြောင့်အနတ္တလက္ခဏာကိုလည်းဆင်ကျင်အနတ္တလက္ခဏာကိုရအောင်ကျင်တော့ယောဂီတို့ကရပြီလို့ကိုယ်ကအသိပ္ပတ်ပြုရှင်ဆိုဘုန်းကြီးစီမှာလာပြန်ပြလို့ရတယ်ဟုတ်လားတပည့်တော်ရပြီဘုရားပြန်ပြမယ်ဆိုပြီးပြန်ပြဟုတ်လားအတိတ်ကမသိလို့ရှင်လည်းဘုန်းကြီးရှင်းပြပြီဟုတ်လားကဲယောဂီကြဲဖို့မကောင်းဘူးလားမှန်ပါပါအေးဒါကြောင့်ယောဂီခုနကတရားမှာတကယ်ကိုမြတ်စွာဘုရားဓမ္မဗိသမယလို့ခေါ်တယ်အင်မတန်ကြည်ရတဲ့တရားဘယ်နှမျိုးဟောခဲ့ဘယ်နှမျိုးဟောပါလဲတခြားတရားမကောင်းဘူးလားဒီလိုမဟုတ်ဘူးနော်တကယ်ကိုကြည်ကျဲတဲ့အင်မတန်အကျဉ်းစုများတဲ့တရားဘယ်နှမျိုးနံပါတ်1သမယတရား
นับนี่โอ้ทำไมใช้ยาแท้ตัวไหนเลยดีทำเยอะมันเลยนับดีอ๋อเมลีอ๋อเมลีโยกีเนี่ยยีไรด่านับดีเดมเซจานับนี่เมงลาโดนับดงสุลาราหูโลวาดาโดเอาละจีเจเรตยาเป็นนิมิโอเลยเฮ้ยเอาเดียโยกีโรนี่เดมเซจาเดียนะนัตตาเลขนาโดวันนี้ลีโยกีโรเชียนพิลาเดบุโนแต่ส่วนนัตตาเลขนาโดโยกีโรเชียนตัวบิลาอาจารย์เชียนบุโนนุกุลีสุดโตเชียโอ้มีสิกุลีกาซาเอาละไอ้เมียนไซกิลิเฮาจ้าไซกิลินาไซกิลิอาลองตะคาตะพี่อดีไซตะคุชิตะคุชิชิရှင်းရမှာကိုတော့ယောဂီတို့ကအားလုံးတရားရင်နေပါပြီဟုတ်လားကဲဒါကြောင့်မို့လို့အားလုံးလေ့လာကြပါအားထုတ်ကြပါမြတ်စွာဘုရားသာသနာတော်မှာဟုတ်လားကိုနကအင်မတန်ကြည်ကျယ်တယ်ဗျာကိုနာပြောခဲ့တယ်ဟုတ်လားကိုမပယ်ပြီးသွားလို့ပယ်ပြီးတဲ့ကိလေသာတွေဘယ်လောက်ပယ်ပြီးသွားပြီဟုတ်လားကျန်သေးတာဘယ်လောက်ကျန်သေးတယ်ဟုတ်လားဟိုအဲ့ဒါမျိုးတွေတိတိကျသိတယ်ဘယ်ဘဝသွားအောင်မဲဟုတ်လားကိုကဘယ်ဘဝပဲကျန်သေးတယ်နောက်ဘယ်ဘဝတော့ကိုမသွားစရာမရှိတော့ဘူးအဲ့ဒါမျိုးတွေအကုန်လုံးကိုကာကနနာဒီလိုမှန်မှန်ကန်ကန်သိနိုင်တဲ့သာသနာနဲ့ကျုံလာတဲ့သူတော်ကောင်းတို့ဘုန်းကြီးတို့ဟာကဲအင်မတန်မှကျေးဇူးမကြီးမှာဘူးလားကြီးပါဘူးဒီလိုခွင့်ရမျိုးရနေတာကိုယ့်အတွက်ကံမကောင်းဘူးလားကောင်းပါဘူးနောက်ဘဝနောက်ဘဝတည်းမှာကံကောင်းမယ်လို့ပြောလို့မရပါဘူးမသေးချဘူးနော်ဒါကြောင့်အကျွေးနဲ့လည်းငံဘယ်ဟာကိုကိုကောင်းတော့ဟာဆိုဒီဘဝမှာတရားရအောင်ကျင်ရဟုတ်လားအဲ့လိုမပြောလေတရားအာထုတ်ပြီးတော့နေကြတော့ဒါကြောင့်အာထုတ်တဲ့ဖြင့်အလုံးနိဗ္ဗာန်ထိဝင်ဆိုင်နိုင်တဲ့ယောဂီသူတို့စင်နေဖြစ်ကြပါစေလို့တိုက်တွန်းရင်းနဲ့အေးယတနာသုံးပါပူဇော်ပြီးတော့ယာနာကြမယ်အိမာယဓမ္မာနုဓမ္မပฏิပါတိယဗုဒ္ဓံပူဇေမိအိမာယဓမ္မာနုဓမ္မပฏิပါတိယဓမ္မပုဇေမိအိမာယဓမ္မာနုဓမ္မပฏิပါတိယသံဃာပုဇေမိအတ္တာအိမာယပฏิပါတိယဇာတိရာမရဏာမပရိမောဇေတာမိအိမာယဓမ္မာနုဓမ္မပฏิပါတိယဤလောကံတရာတယကိုဝါအားလျောသောကျေဝပฏิပါအကျေမြခြင်းဗုဒ္ဓံမြတ်စွာဘုရားကိုပူဇေမိပူဇော်ပါ၏ရှင်ဘုရားဓမ္မတရားတော်မြတ်ကိုပူဇေမိပူဇော်ပါ၏ရှင်ဘုရားသံဃာသံဃာတော်အပေါင်းကိုပူဇေမိပူဇော်ပါ၏ရှင်ဘုရားအတ္တာဣမာယပရိပါတိယယဂုတရားအာထုတ်ရသောဣယခြင်းမြပရိပတ်ကြောင့်ဇာတိစရာမရဏမပရိသန္တေတရားခြင်းအိုရာခြင်းတရားခြင်းမှပရိမုတ်စိတ်တာမိလွန်မြောက်ရပါလို့ဤအရှင်ဘုရားဤကောင်းမှုဤအဘောဘာကပူဇော်များတို့ကိုလက်ရှိပြတော်မိခင်ဖာခင်ဆရာသခင်ကြည်စုခြင်းလမ်းမဲ့ပြတော်မိခင်ဖခင်ဆရာသခင်ကြည်စုခြင်းအပေါင်းတို့နဲ့တကွာခொနရတာခொနရသမီးအပေါင်းတို့အား၎င်းကိုယ်ဆောင်နာကျောင်းဆောင်နာကျောင်းဝဲဆောင်နာတောဆောင်နာတောင်ဆောင်နာမြို့ဆောင်နာအာကာသစုကောင်းမစုရုပ်ခစုသာသနာတော်ဆောင်နာကဘာဆောင်နာအစာရှိသောနတ်တေဝပေါင်းတို့နဲ့တကွာ31ဘုံကျင်းလေးသာကုန်သောဝိနေယဒုက္ခိတာဒုက္ခိတာသတ္တဝါပေါင်းတို့အားအကျဉ်းတော်အာထောအာတော်ကုသိုလ်ပုဂ္ဂို
Ajanau dole adu dagwa yaja baze amya wedi mya dwe dadu hozeto kudo amya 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 yura moja bagono dadu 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 kudo amya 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 yura moja bagono dadu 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 kudo amya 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 yura moja bagono dadu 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 yura gaudu mya laudu kudo ego amya mida gama chagole ajana udoga kayuvai vanyanumo tadu bhavai simhya tadu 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 tadana sira daijadu bhauda tadana sira daijadu bhauda tadana sira daijadu tadu tadu tadu. Ei, anu sanagamasi.